ရှင်သာသနာအတွက်သာသနာအာဇာနည်များမွေးထုတ်ပေးရာမန္တလေးမြို့နိုင်ငံတော်ပြည်ရဲ့တည်သာသနာတက္ကသိုလ်မြန်မာစာတီဌာနရဲ့နီးပြစာချစရာအဖြစ်သာသနာအတွက်သာသနာတာဝန်များထမ်းဆောင်ရင်းနယ်လက်တရားချီးမြှင့်ခြင်းလူမှုရေးပရဟိတလုပ်ငန်းတွေလည်းဆောင်ရွက်နေတယ်ရှေ့ဆက်နွယ်စရာတော့ဓမ္မတရအရှင်ဝါရမနန္ဒရဲ့ဝိစာဒမင်္ဂလာအချိန်ကြာရောက်လာပြန်ပါပြီရှင် ပရိသတ်များရှင်အခုဆိုရင်လေဓာတိရွက်ရွာဖြစ်တဲ့ဂိုင်းတိုင်းဒေသကြီးရဲ့အနောက်မြောက်ဖက်မုံရွာမြို့မှာအနောက်ဖက်မိုင်30ခန့်အကွာမှာရှိရရင်းမာပြည်မြို့နယ်ထဲမှာတင့်တဲကြီးရွာမှာဝိစာဒမင်္ဂလာအခမ်းအနားကျင်းပပြုလုပ်နေတာဖြစ်ပါတယ် ဝိဇာဒအကြောင်းဆိုတာတော့ဘလို့ပေါ့တချို့ကတော့ဝိဇာဒဆိုလို့ရှိရင်မွေးနေ့မှာပေါ့ဘလို့ပေါ့သူတို့ကြားကြားတွေအဲ့ဒီပိဋကတ်တွေဖဲ့ပြီးတော့ကြွကြမွေးကြတာရှိမှာပေါ့တို့ကတော့အဲ့ဒီလိုမဟုတ်ဖဲနဲ့ဒီမှာဆရာဝန်တွေရန်ကုန်ဆရာဝန်တွေမန္တလေးကဆရာဝန်တွေနေပြီးတော့ကဆရာဝန်တွေတော့မုံရွာဆရာဝန်တွေနောက်နောင်ချိုကကြောင်မဲကနောက်ဗမော်ကဆရာဝန်တွေအဲ့ဒီဆရာဝန်တွေကိုဒီ
ဝိသတ္တလို့ပြောပြီမလို့ဇီဝိတ္တဒါနမွေးနေ့လို့ပြောရင်ရတယ်အဲ့ဒီဇီဝိတ္တဒါနမွေးနေ့မှာပဲဒီနေ့ဆိုရင်မောင်ရင်လောင်းလေးတွေရှင်ပြုပေးတာငါးချိန်မြောက်ရှိသွားပြီအပားရေအပြင်60နဲ့တပါးရှိသွားပြီနောက်ပင့်တန်ငါဆရာတော်အပားတရားကျော်ပေါ့ဒီရမှာရှိတော့တတ်တော်ရှိကိုးဆန်တဲ့လေးနှစ်ရှိတဲ့ဆရာတော်ဘုရားကြီးအစပေါ့လေဒီမှာရောက်လာတယ်အခုဆရာတော်ကြီးတွေရှိတယ်အဲ့ဒီဆရာတော်ကြီ
ဒီလေတိုက်ကျွေးတယ်ပေါ့ဒါဝိဇ္ဇာတာကောင်းမှုတွေပါပဲ ရှင်စံွေဆရာတော်ယဝိဇာတာကိုချီးမြှောက်တဲ့အနေနဲ့လာရှိုးလေးဆရာတော်ဆရာတော်ဦးဓမ္မတာမီနဲ့နိုင်ငံတော်ပြည့်ရတိတာသနာတက်ကတူရန်ကုန်မြို့မှာဆရာတော်ဦးရေဝတာတို့မှာဩဝါဒစကားများပြောကြားခဲ့ပါတယ်ရှင်ဓမ္မဘုံချီးအောင်ကျွေးကြော်မီဆရာမွေးသက်ခံပါရတော်ဒီလူဘုံနဲ့ဘုံဓမ္မဘုံချီးအောင်ကျွေးကြော်မီ Can we dance?
long no yes so at yaro si oh wa da da la aw myin mu de sin de sin tet la la go be u zin lo a ye de ji ji ne tet pin de pin sat ya de u zin lo wan da a ri lo ga da ja ya ma do shwe san le si ya ro jo pya bi lo aw myin de chin na de ke lo lo ga da so da pai dai a long be kaung na ri lou ni lou ni lu yo ga thong san သူသာအားလုံးရဲ့ချီးမွမ်းမှုကိုတော့ခံရဖို့မလဲပါဘူးလောကမှာအသိဉာဏ်ရှိတဲ့သူတွေကဥဆောင်ကြနေတယ်လို့အသိဉာဏ်မဲ့တဲ့သူတွေရဲ့ဈာတဲ့မှာနေမုန်းပြီးတော့မသွားစေချင်တာအဲ့ဒီဆိုရင်စိတ်လည်းရှိပါတယ်ပရိဒတ်လုံးနေတဲ့သူတွေရဲ့နှလုံးသားတွေကိုဉာဏ်ရဲ့လုံးနဲ့မြင်အောင်ဝင်ကြည့်နိုင်မှအဲ့ဒီလောကဓာတ်ကိုမဟုတ်ဘူးကိုယ်ကရေးတာတော့အပြည့်မြင်တာတော့အထင်သေးတာတော့ဖြစ်ချင်း
ပြောရှင်နဲ့မွေးနေ့ဖြစ်ပါစေလို့ဆုတောင်းနိုင်ကြပါစေလို့အားလုံးဆန္ဒပြုနေတဲ့တာဓုတုံးရင်ခေါ်ပြီးတော့ဆရာတော်ရဲ့ဝမ်းမြောက်ဝမ်းသာစကားလေးနေကုန်းချုပ်ပြရစေ။တာဓုတာဓုတာဓုပရိသတ်များရှင်ဒီခေတ်နာမှာတော့စေကံဖွင့်ပွဲနေ့အတူစီရင်နွှဲပါတဲ့ကလေးတွေကိုလည်းရှင်ပြုမင်္ဂလာပြုလုပ်ပေးကအခမ်းအနားကိုအောင်မြင်စွာရုပ်သိမ်းလိုက်ပါရဲ့ရှင်။ ဒါပြင်15မိုင်ခန့်အရှိရှိတဲ့လေငေါ့ချင်းပြည်လန်ပြည်နိုင်မှုအတွက်တန်ဃာတော်များဦးဆောင်ကသပင်များအလှူခံပြီးသပင်ပိတ်တာချိန်1920နှစ်ပိတ်တာကိုလည်းကိုရိုင်းကိုကြအလှူခံပြီးအမျိုးသမီးတို့ရဲ့တရားတရားကိုတိုးပွားစေအောင်ရည်စက်ချတရားများဟောကြားပေးတော်မူခဲ့ပါတယ်ရှင်။ ရှင်ချစ်ဆွေနယ်ဆရာတို့ရဲ့ဓမ္မတရာကုသိုလ်ဖြစ်စေုံကတော့စကိုင်းတိုင်းရင်းမာပြည်မြို့နယ်စင်တဲကျေးရွာနယ်တီတီတာအနီးတဝိုက်မှာနေထိုင်နေကြတဲ့ပြည်သူတို့ရဲ့ကျမ်းမာရေးအတွက်ရည်ရွယ်တာဖြစ်ပါတယ်ရှင်။ ကြောင့်ရှစ်ဆန်းတဲ့ဆရာတော်မှာရှစ်ဆန်းတွေဓမ္မတရာကုသိုလ်ဖြစ်စေုံကိုအများတရကတရကမှကောင်းမှုတွေနဲ့စောက်လုံလူရန်ခဲ့ပါတယ်ရှင်။အခုဆိုရင်အလုံးစုံပြီးမြောက်ပြီလို့မဆိုနိုင်ပေမဲ့လည်းဂရိ20ခန့်စေုံဖြစ်ပြီးဆရာဝန်နဲ့သူနာပညာနားနေသောခွဲစိတ်ခမ်းများပါဝင်တဲ့စေုံကို2009ခုနှစ်ဒီဇင်ဘာလ22ရက်နေ့မှာပနက်တင်မင်္ဂလာအခမ်းအနားကျင်းပနိုင်ခဲ့ပါတယ်ရှင်။
Sigam point at you, a jerry, so I got up. Tia Yaga, Sigamma Machive. Sigamachido, Jamma Yedwe, a two the Simapija Ubo. Tajang, oh, Tia Mani, that do the Kakani, that Jamma, you quite likely to cool. Chiswa beat at the ball and in it. Dan nine the lock. Lumu, Kuni, Longanli, Loda. Ta along no jee, Loda, Dazana Bu. ကောင်းမှုပါရမီလုပ်ငန်းမယ်လို့ပြောမှာပေါ့မြို့ပြကိုသွားဖို့လာဖို့ဆေးကန်းရှိတဲ့နေရာကိုသွားဖို့လာဖို့လဲလမ်းပန်းအခက်ခဲကြောင့်မလွယ်ကူကြဘူးဒါကြောင့်ပဲဒီရမှာလိုအပ်နေတဲ့ကွက်လက်လေးတစ်ခုကိုဖြည့်ပေးတဲ့အနေနဲ့လူမှုကွန်ကြီးလုပ်ငန်းဒီလူမှုကွန်ကြီးလုပ်ငန်းဆိုတာဖခင်အလောင်းကြီးများလောက်ကြတဲ့ပါရမီကောင်းမှုတစ်ခုဖြစ်တဲ့အတွက်ကြောင့်ဒီဆေးကန်းလေးကိုမဖြစ်ဖြစ်အ
Mama, Daya, Naya, Maluna, Muso Dama, Dana and the Lord Lujare Tema, Nizin, Lujare Alumuidi, Lazin, Luda Alumuidi, Chide, Ubama Biomesoye, or Yango Machide, Asinaga, and Lucian Yobo, the Rodriha, Tayago, Telago, the Town Known, the Town Known, Susu Bido, Nisaya, Nisayani, Bombido, Tisayo Nipimia, Yedwe, Say Ludi, Bena Yedwe, Lubede, Dima Laguda Bude, Dine Lu name Yogo. Madame, you may so in you are goes a Madame Sileme. Eri, you are goes a lot, ma, Moyane Bame, Jimabene Bame, Salenine Bame, Balene Bame, Canine Bame, the Kataka, Bacogunetti on Bada de Hobaga, Yobaga Lebe, Kangone Alebe, the Gudamu Kanujare, and me Bunine, Bob, little Bella Mame. ပြည်သူများရှင်အခုခါမှာတော့ရှစ်ဆန်ရွှေစရာတို့ရဲ့ရှစ်ဆန်ရွှေဓမ္မတရာကုတို့ဖြစ်စေရုံဖွင့်လှစ်ပွဲအခမ်းအနားကိုတော့စီစီကားကားနဲ့ဖွင့်လှစ်လိုက်ပါပြီအခမ်းအနားကိုစတင်ဖွင့်လှစ်လိုက်တဲ့ဆိုတဲ့အချိန်မှာပဲကျေးရွာပေါင်း50နဲ့လူဦးရေ 6,546 那不瓦子我拉扁了吧？是啊，这都来，这都点完了去。你们地方比较多吧？喏，地，西亚罗的水产类食用嘛。 စေယုံကအလှူရှင်ပေါ့ဟုတ်ကဲ့ကျွန်တော်လှူဒန်းလာပါတယ်ဗျာလှူဒန်းပြတဲ့အကြောင်းရင်းကတော့ဆရာတော်ရဲ့အခုဒီဘယ်မျိုးပရိဒ်အတော့ငန်းနေလုပ်နေတာကိုသဘောကျတယ်ပေါ့နော်အဓိကဆရာတော်ကိုကြည်ညိုလာပဲပါတယ်ပေါ့နောက်တစ်ခုကဒီမှာအခုမြင်နေကြားနေရတာပဲအားလုံးပေါ့နော်ဒီဘယ်မျိုးစေယုံစေကံဝေးရနေရတယ်မှာဒီလိုဒုက္ခတွေအားလုံးကြုံနေရတာပဲ ဒါမျိုးတွေမဖြစ်ရအောင်ပေါ့ပါရှင်အကိုရဲ့စီစဉ်နာကိုလည်းတာလို့ခေါ်ပါတယ်နောက်ထပ်ပေါ့เนาะဒီလိုမျိုးဘယ်လိုကုသိုလ်ဌာနတွေပြုလုပ်ဖို့ရှိသေးလဲဆိုတာလည်းပြပြပေးပါအောင်ရှင်ကျွန်တော်တို့စီစဉ်နေပါတယ်ဗျနောက်ထပ်ပဲပေါ့တခြားအထူးရှင်တွေကိုပဲကျွန်တော်တို့ကြိုးစားပါတယ်ဖိတ်ခေါ်ပါတယ်အားလုံးဒီနေရာကိုဒီကိုယ်တိုင်ကိုကြလာကြည့်ပါလို့ကျွန်တော်ဖိတ်ခေါ်ပါတယ
ဟိုအဆောင်ကြီးမှာတခုလူမဲဆိုပြီးရောရည်ရထားတာရှိတာပေါ့နော်အဲဒါနဲ့ပဲဆရာတော်မိကြီးလိုက်တဲ့ကောင်မှာဆရာတော်ကဒီစေယုံမှာဒီဓမ္မံကံဒါမှမဟုတ်လူရှင်ဓမ္မံဆက်တခုလူတယ်ပေါ့ဆိုပြီးရောအဲ့လိုမျိုးပြောလာပါတယ်ပြောလာတာနဲ့ပဲကျွန်တော်တို့ကအဆောင်လူကျင်တာနဲ့သွားကြိုက်တော့ဓမ္မံကံလူလိုက်ဖြစ်တာပါခင်ဗျာ
ကျွန်တော်တို့မျှော်မှန်းထားတော့ကတော့ဒီလိုမျိုးဟိုလူအများကြီးလာပြီးကုမယ်လို့တော့မမျှော်တမ်းထားဘူးလေဒါပေမဲ့တကယ်လာတဲ့အခါကျတော့ဒီကူဒီညလာကြတာတွေ့ရတဲ့အခါကျတော့ကျွန်တော်တို့လူလိုက်တဲ့အလူကအကျိုးဖြစ်တော့မှလာပြင်ပြီးတော့တော်တော်ဝမ်းသာတယ်ရှိဆန်းနဲ့ဆရာတော်ရဲ့ရှိဆန်းနဲ့ဓမ္မဒရာကုသိုလ်ပြည့်စုံုံမှာကျမ်းမာရေးစောင့်ရှောက်မှုပြုလုပ်လာတာ၁၀ချိန်မြောက်ရှိပြီလို့သိရပါတယ်။ကျမ်းမာရေးအတွက်ဆေးကုသမှုလာရောက်ခံယူကြတဲ့သူတွေဟာလည်းတစ်ချိန်မှာအယောက်တစ်ထောင်နီးပါးရှိတယ်လို့သိရပါတယ်ရှင်။ပရိသတ်များရှင်ရှိဆန်းနဲ့ဓမ္မဒရာကုသိုလ်ပြည့်စုံုံဖွင့်ပွဲမှာတော့မန္တလေးမြို့မှာအကျိုးတော်ဆောင်ဆရာဝန်များအဖွဲ့ဖြစ်တဲ့အထွေထွေယောဂကုဆရာဝန်ကြီးဒေါက်တာဘာတန်ဖိတ်ကျဲမာရီထူကူဒေါက်တာချုံရွယ်စင်ကလေးထူကူဒေါက်တာဝီလင်းထွန်းနဲ့တောဘက်ဆိုင်ရာမှာဒေါက်တာမြူတက်ခိုင်ဒေါက်တာခင်ဝါလိုက်နဲ့ဒေါက်တာသူစာသေးတို့ဦးဆောင်တဲ့ဆရာဝန်သူနာပြု90တို့ဟာရွှေဆန်ရွယ်ဓမ္မဒရာကုသိုလ်ဖြစ်စေုံဖွင့်ပွဲမှာအခမဲ့ကုသိုလ်ပြုကျဲမာရီစစ်ဆေးမှုများပြုလုပ်ပေးခဲ့ပါတယ်ရှင်ကျမ်းမာရေးတွေเนาะပညာရေးတွေတိုးတက်လာမယ်ဆိုရင်အန်တီချင်ပါတယ်တိုင်းပြည်အတွက်ပါတစ်ဖက်တစ်လမ်းနေအထောက်အကူဖြစ်မှာလေအဲ့တော့ဆရာတို့ရဲ့လောရကအမျိုးဘာသာသာသနာပေါ့เนาะလူမျိုးတက်လည်းပါတယ်ဘာသာအတွက်လည်းပါတယ်သာသနာအတွက်လည်းပါတော့လေအန်တီတို့ကဒီလုံငန်းကိုအားရဝန်တန်နဲ့လိုက်လုပ်တာပါပြည်သူလူထုနဲ့ဟလာအားလုံးနားလည်မှုရှိအောင်ခုလိုပါဆရာတို့ရဲ့လောရကိုလည်းတိုင်းပြည်ပြည်သူဖြစ်အောင်ကိုကြီးဆောင်ရွက်ပေးတဲ့တရားသမီးတို့လည်းအတီးကလည်းအရန်လည်းလေးစားပါတယ်အရန်လည်းကျေးဇူးတင်ပါတယ်ကုသိုလ်ရေးစည်းကမ်းမှာကျွန်တော်တို့ကတလဆရာတော်ဒီကိုထွက်လာတဲ့အချိန်တိုင်းပါနော်ကျွန်တော်တို့အချိန်တိုင်းအချိန်တိုင်းလာပြီးတော့သွားဖက်ဆိုင်ရာတာဝန်ယူထားတာပါအမ်ဒီဒေတာပေါ့ကျွန်တော်ရဲ့မြင်ရတော့သူကတော့နည်းနည်းလမ်းပန်းဆက်သွယ်ရေးကတော့ခက်ခဲမယ်လို့ထင်တယ်ဗျပြီးရင်တော့ကျွန်တော်တို့ကျန်းမာရေးနဲ့ပတ်သက်လို့အမြင်ကတော့ဒီမှာတော့ကျွန်တော်တို့ပညာပေးရနေစလုပ်ရလိမ့်မယ်ထင်ပါတယ်အသိပညာပါနေမှာတော့စောင့်ရှောက်မှုကတော့အနေအတန်ငယ်နေပါသေးတယ်အဲ့တော့အဲ့ဒါလေးတွေဖြည့်ဆည်းပေးဖို့လိုမယ်လို့ထင်ပါတယ်ကျန်းမာရေးပိုင်းနဲ့ပတ်သက်ပြီးတော့ဒေါက်တာဒေါခင်ခင်ထားတစ်ဆင့်ပါဆရာမကြီးဒေါက်တာဒေါခင်ထားတစ်ဆင့်ဆိုတော့ဒီနယ်ဘက်မှာဆေးကန်းလိုနေတယ်ပေါ့နော်ဆေးုံဆေးုံဆေးကန်းနေနဲ့ကျွန်တော်တို့လုပ်ပေးဖို့အတွက်ဆရာုံတယောက်လိုတယ်ဆေးုံလည်းဆရာတို့ကစောက်ထားခွာပြီဆိုတော့ဆရာုံလိုနေအပိုင်းမှာကြတော့ဆရာကအကူအညီပေးပါပေါ့နော်သူကလည်းအကူအညီတောင်းလာပါတယ်ငကိုတွေကလည်းပရိုက်တာခံရှိတယ်ပရိုက်တာခံရှိတဲ့ခါကျတော့ကျွန်တော်တို့ကတတ်နိုင်ဆုံးပေါ့ဆရာတို့ရဲ့ပါရမီလည်းဖြည့်ချင်တယ်ဒီကလူနာတွေကိုလည်းကိုနိုင်တဲ့ဆေးပညာနဲ့ကိုတတ်တဲ့ဆေးပညာနဲ့စောင့်ရှောက်ပေးချင်တယ်အဲ့ဒါကြောင့်ပဲဒီလာလိုက်တာပါဒီနေရာလေးကအမတန်လိုအပ်နေတဲ့နေရာလေးပါဆရာတော်စပြောတဲ့ဟာညီမချောင်းကြီးဒီဘက်ကလူတွေအားတဲ့အမတန်ယောဂါတွေနဲ့တွေ့ကြုံတဲ့အချိန်မှာသွားလမ်းမဆက်သွေးခက်ခဲတဲ့နေရာဒေသလည်းဖြစ်နေတဲ့ခါကျတော့လူနာတွေမှာအသက်မဆုံးရှုံးသင့်ပဲဆုံးရှုံးနေရပါတယ်တဲ့ဆိုတော့ဒီလိုနေရာမျိုးမှာကျွန်တော်အခုလိုပေါ့အကြောင်းညင်ညွတ်လို့ဆရာတော်နဲ့တွေ့ပြီးတော့လောက်ခွင့်ရပြီဆိုနေကဒါအမတန်ဝန်တာပီတိလည်းဖြစ်ပါတယ်လူနာတွေအတွက်ကိုနိုင်တဲ့သိပညာနဲ့လုံးနိုင်လုံးပေးနိုင်တယ်ပေါ့တရောင်းတနေရာလဲဆရာတော်ရဲ့ပါရမီဖြည့်ပေးနိုင်တယ်ပေါ့အဲ့ဒါကိုတွေးပြီးတော့လည်းအမတန်ဝမ်းသာမိပါတယ်ပရိသတ်များရှင်ဝမ်းမြောက်ဝမ်းသာကြည်နူးပီတိတွေနဲ့အတူလေနူရေးပေါ်ကလွှမ်းခြုံထားတဲ့ဒီနေ့မှစပြီးနှွေးထွေးမှုတွေစောင့်လာတဲ့နေအောင်ကြီးလေးပတ်ပြန်လာတော့မှဖြစ်ပါတယ်ရှိဆန်းရဲ့ဆရာတော်ရဲ့ဓမ္မဒရာကုသိုလ်ဖြစ်စေခန်းဟာအားလုံးပြည့်ပြည့်စုံပြီလို့မပြောနိုင်ပေမဲ့လည်းအမြဲတမ်းဆရာဝန်သူနာပြုတွေနဲ့ကုသမှုစတင်နိုင်ပါပြီ။စေခန်းကိုအခြေပြုပြီးချေးရွာ60ကျော်မှပြည်သူတွေရဲ့ကျန်းမာရေးကိုလည်းအထောက်အကူပြုနိုင်မှာဖြစ်ပါတယ်။ကျန်းမာရေးပြည်စုံတာနဲ့အမျှလူမှုရေးစီးပွားရေးဘာသာရေးဒေသဖွံ့ဖြိုးရေးတွေလည်းပိုပြီးဖွံ့ဖြိုးလာမှာဖြစ်ပါတယ်။ဒါကြောင့်ဒီလိုမျိုးဖက်ဖက်ကနေဖွံ့ဖြိုးတိုးတက်ရေးအတွေ့ရှေ့ဆန်းတွေဆရာတော်နဲ့ဓာရကဓာရကမအပေါင်းတို့ရဲ့ကုသိုလ်များကိုကျမတို့ပြိသက်တွေလည်းမျှဝေကတာဓုခေါ်ဆိုနိုင်စေဖို့အတွက်ဒီစီစဉ်လေးကိုစည်နာထားစီစဉ်တင်ဆက်လိုက်ရပါတယ်ရှင
Shwe San Nwe Seyaro, Damadra, Shin Wajama, and that all is a thing winning in Latin Bernine, Shwe San Nwe, Damadaya, Kudu Pier Sigan Pumago, Zaganda Yema Vimune, Sinde Chiyama, Dizamalana Sakonianica, Chepagi Mare. ဒီယုံစီကနေဝိလမီအရေးပေါ်ကျမ်းမာရေးအခက်အခဲတွေနဲ့ရင်ဆိုင်နေရတဲ့ဒေသတွေဖြစ်တာဟုတ်အသက်မဆုံးရှုံးတဲ့ပဲအသက်ပေါင်းများစွာဆုံးရှုံးနေရတဲ့အတွက်ကြက်သိမ်းပေါင်း တန်နိုင်ကြလားဘုရားကိုကြီးရဲ့လက်ချောင်းစီကပုံမဲ့ကိုမန္တလေးကအထူးရောဂါကုဆရာဝန်တွေတွားတဲ့ကရင်ဆရာဝန်တွေလိုက်ပါပြီတနေ့တာကျမ်းမာရေးကုသမှုဖြစ်ရွာပေါင်း60ကဒေသခံတွေကိုကျမ်းမာရေးဆောင်ရှားမှုပေးခဲ့ပါတယ် အဲဒီရကြတော့ဒီလိုပေါ့ကျွန်တော်တို့ဒီမှာပေါ့ပလိုက်တာပေါ့လေနော်လုပ်ပေးတာပေါ့အဲပြီးတော့ဒီမှာများတော့လောက်တာနှုတ်တာများတယ်နော်သွားပါတာတော့ကျွန်တော်တို့သွားအခြေအနေပေါ့ကျင်းပါတယ်ဒါပေမဲ့နော်ဒါဆိုရင်နှုတ်တာပေါ့နော်နှုတ်တာများတယ်အဲ့လိုပေါ့ဒါဒီလိုလုပ်တဲ့စိတ်ကလည်းပေါ့ကျွန်တော်ကတော့ပေါ့အကြောင်းပေါ့အကြောင်းပြီးခဲ့ရပါတော့ဟောက်စ်ပြီးတဲ့အစားလုပ်တာအဲ့လိုပေါ့ဘု
ဒီနေ့ဆက်ကြည့်ရတဲ့ကလေးငါတဲ့ကျိုးရှင်တာမဏေဘုရားပြခဲ့ပါသေးတယ်။ထွေးဆန်းတဲ့ဆရာတော်ဓမ္မဒရအရှင်ဝါယမနန္ဒဟာသာသနာတက္ကတိလဓမ္မစရိယအမေဘုဒ္ဓဆင်နဲ့ပွဲရခဲ့ပြီးနိုင်ငံတော်ပြည့်ရတိသာသနာတက္ကတော်မှာမြန်မာစာပေဌာနနီးပါးအဖြစ်တာဝန်ထမ်းဆောင်နေပါတယ်။59မိုင်အရှိရှိတဲ့ဒေငေါ့ချင်းပြည့်လမ်းသူပြည်နိုင်ရေးအတွက်တန်ဃာတော်ဒီဦးဆောင်မိစပင်းအလူခို
လာတာဖြစ်ပါတယ်ကျွန်တော်ကုသပါเตยกินจิงจาบาสิจ้องจะคะเตยกินจิงจาบาสิต้องกะคะเตยกินจิงยินญาสิกายสิทธิ์ดาณเพียงแลนสังฆาจีลินสิเจตนาจาสิเจตนาจาสิวันตาจาสิลันพยาลุไม่ตุยอวิยาหวนดู ตองสุปนาชวยพระมหาชิจาบันดูแลสั่นแลสั่นอย่าวาสิปิยะคะเตยกินใหญ่จะวาสิ จ้องจักคะเตยกินจิงจะวาสิต้องกะคะเตยกินจิงมีจะสิกายสิทธิ์ดาณเพียงแลนสังฆาจีลินสิเจตนาจะสิฉันตาจะสิวันตาจะสิแลนพยาลุไม่ตุยอวิยาหวนดูต้องสุปนาชวยพระมหาชิจาบันดูแลสั่น
တန်ကြပရိသတ်များမင်္ဂလာမနက်ခင်ပါခင်ဗျာမင်္ဂလာမနက်ခင်ပါရှင်ကိုသက်စင်ထိုင်မင်္ဂလာပါမင်္ဂလာပါတေးဒီနေ့မနက်မှာဗာသတင်းတွေကိုတင်ပြပေးဖို့စီစဉ်ထားပါတယ်ဟုတ်ကဲ့ပါဒီနေ့မနက်ခင်ပါဆိုရင်ဒီမန္တလေးမြို့မှာပထမအကြိမ်အိမ်နွေးမှုအသက်မွေးသင်တန်းကျောင်းသင်တန်းဆက်မွေးကျင်းပတဲ့တင်နဲ့အမျိုးသမီးငယ်လေးများအတွက်အိမ်နွေးမှုအသက်မွေးသင်တန်းကျောင်းကိုရင်းမြစ်ပင်မြို့နယ်စင်တဲ့ကျေးရွာရှိရွှေစံရွယ်အသက်မွေးသင်တန်းကျောင်းမှာဖွင့်လှစ်ခဲ့ပြီးဇွန်လ21ရက်နေ့ကသင်တန်းဆက်မွေးခမ်းနားကိုကျင်းပခဲ့ပါတယ်ဒီတင်ကိုတော့မြန်မာပြည်တန်ကြားမန္တလေးမြို့ကအခုလိုပေးပို့ထားပါတယ်ခင်ဗျာအမျိုးသမီးငယ်လေးများအတွက်အိမ်နွေးမှုတက်မွေးဝမ်းကြောင်းပညာရပ်ကိုသင်ကြားရမှာမြို့ပေါ်ထိသွားရောက်သင်ကြားစီရမလို့ပဲမိမိတို့ကြေးရွာအနီးမှာသင်ကြားနိုင်ရန်အတွက်ရွှေစံရွယ်စီရတော်မှကြီးမှုပြီးရွှေစံရွယ်တက်မွေးသင်တန်းကျောင်းကိုရင်းမာပင်မြို့နယ်ရှိစင်တဲ့ကြေးရွာမှာပထမဆုံးကျင့်ဖွင့်လှစ်ပေးခဲ့ပါတယ်။အဲ့ဒီပထမဆုံးကျင့်ဖွင့်လှစ်တဲ့တက်မွေးသင်တန်းကျောင်းရဲ့သင်တန်းစင်ပွဲကိုတော့ဇွန်လ21ရက်နေ့ကရင်းမာပင်မြို့နယ်စင်တဲ့ကြေးရွာရှိရွှေစံရွယ်တက်မွေးသင်တန်းကျောင်းမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီလိုတမွေးတင်တဲ့ကြောင်းဖွင့်လှစ်ပေးမှုအပြင်အခြားပရာဟိတလုပ်ငန်းဆောင်ရွက်မှုများနဲ့ပတ်သက်ပြီးတော့လည်းဆရာတော်မှအခုလိုမိန့်ကြားခဲ့ပါတယ်။ဒီမှာရှေ့ဆန်းတဲ့ဓမ္မဒရကုသိုလ်ပြေဆေးရုံဒီကရင်20ဆန်းဆေးရုံမှာရွာ60လောက်နေ့စဉ်နေ့စဉ်လူနာ80နဲ့100ကျားကိုကုသပေးနေတယ်ပေါ့။ဒါလည်းပဲကြီးမားတဲ့ဒီရက်ဒီဒေသအတွက်အထောက်အကူတစ်ခုအားကိုးအားထားစရာတစ်ခုဖြစ်တယ်။ဒီရှေ့ဆန်းတဲ့အိမ်နှမှုတင်တဲ့ကြောင်းဆိုတော့ကျန်းမာရေးအတွက်အထောက်အကူပြုပေးတယ်လို့ပညာရေးအတွက်လည်းအထောက်အကူဖြစ်အောင်လို့အခြေခံနေစပြီးတော့တင် जा ပေးတာပေါ့နော်ရွှေစံနယ်တမွေးတင်တဲ့ကြောင်းမှာတင်တန်းသူ44ဦးကိုတင်တန်းကာလ3လနဲ့ပညာတင် जा ပေးနေပြီးတင် जा ပေးမှုများနဲ့ပတ်သက်ပြီးတော့လည်းအခုလိုပြောပြခဲ့ပါတယ်ဒီစင်နယ်ကြီးရွာနဲ့အညီတဝိုက်ကြီးရွာမှာရှိတဲ့မျိုးသမီးငယ်လေးတွေကိုပေါ့နော်ကိုကြီးရွာကနေမခွဲမခွာပဲနဲ့ပညာတင် जा နိုင်အောင်လို့လာရောက်ပြီးတင် जा ပေးခြင်းဖြစ်ပါတယ်ရှင်ဒီတင်တန်းမှာတော့ဆက်ချုပ်ရဲ့လက်မှုရဲ့အလှပြင်တင်တန်းဆိုပြီးတော့မှတင်တန်း3မျိုးတင် जा ပေးပါတယ်ရှင်အဲကျွန်မတို့တင်တန်းเจ้าအနေနဲ့ကတော့အခြေခံပညာကိုလာတင်ပေးပါတယ်ရန်ကုန်နဲ့မန္တလေးဆရာမတွေကတော့သူတို့အစမြင့်ပညာတွေနဲ့ရှင်းအောင်ထိချုပ်နိုင်တဲ့အထိကိုတင် जा ပေးပါတယ်ရှင်တင်တန်းသူများထဲမှာဆက်ချုပ်ပညာရက်မှာပထမဆုရရှိခဲ့တဲ့တင်တန်းသူတအူးမှပြောပြခဲ့တာကတော့ဆက်ချုပ်တင်တန်းနဲ့ပတ်သက်လို့ရောက်ကျက်မိမဝိရှင်းအောင်အောက်အပိုင်းစကပ်ပါညာအစုံပါရှင်အစုံချုပ်ရပါလိမ့်ရှင်အလှပြင်းနေပါတယ်လို့လဲစတုံထုံးနီးတွေရောအလှပြင်းနီးတွေရောအစုံပဲဆရာမတွေတင်ကြပြပါတယ်ကောင်းချွန်နီးရဆပ်ပါပါတယ်ရှင်ဆက်ပင်ညာနီးတွေရောနောက်ထပ်ကလေးလေးလာဖို့ရစိတ်ကူးရှိပါတယ်ရှင်ကျမအနေနဲ့လဲကျမတက်မြောက်ပြီးတဲ့ဟာကိုလဲကျန်တဲ့နောက်မတက်မြောက်တဲ့လူကိုပို့ချဖို့လဲကြည်ရထားရရှိပါတယ်ရှင်ဒီလိုတင်နှန်းဖွင့်လှစ်ပေးမှုတွေအတွက်ပါဝင်လှူဒန်းခဲ့တဲ့အလှရှင်တအူးမှလဲအခုလိုပြောပြခဲ့ပါတယ်ပရိုက်တက်လုံငန်းပေါ်လေးတက်မွေးဝမ်းကြောင်းဆက်ချုပ်တင်နှန်းဖွင့်တော်မယ်လို့စတိကြတဲ့ကွာလေဆရာတော်ဘာပံပိုးရမလဲပေါ့ဆက်လို့ရဆိုလို့ရှင်ဆက်ပံပိုးပေးပါမယ်ဆိုရင်ဆက်
Andia Sangalong Lubida at the Necana Mia the Jamaile County Calabalon Bolin Tatanam Lunga Mandamia Gonagan like Bambu Melo and Ira Sumpia Tabade. A soba brahita lungamya being Jina Damu Neshi and Naji Yoga say on no male, Lulem Humiago, Pulo Big Lu Tiabare, Tidering Urom, Yamayo made the jam mentally the ninja guy play my people up your body she. ရွေးမြင့်တဲ့ကြပြည်သက်များရှင်ဒီတစ်ပတ်ရဲ့ပညာဦးရင်စေနာရှင်များအစီအစဉ်မှာရွှေစံနယ်ပရဟိတအသင်းရဲ့အိမ်နွေးမှုအတက်ပညာသင်တန်းကျောင်းနဲ့ဓမ္မတော်ကုသိုလ်ပြေစေခံတို့ရဲ့ကုသိုလ်ပြေလုပ်ငန်းဆောင်ရွက်ချက်တွေကိုတင်ပြကြမှာပါတယ်။ရွှေစံနယ်ပရဟိတအသင်းရဲ့တင်နေရာကတော့စကိုင်းတန်းဒေသကြီးရမပင်မြို့နယ်စင်တဲကျေးရွာမှာဖြစ်ပါတယ်။ရွှေစံနယ်အသင်းရဲ့ဥက္ကဋ္ဌ
အဲ့တော့မှာအသက်မွေးနိုင်အောင်လို့အိမ်တွင်းမှုသင်္นานတွေလုပ်ပေးတာအိမ်တွင်းမှာအသက်မွေးနိုင်အောင်လို့ဆိုကြဲကအိမ်ပြင်မှာအသက်မွေးနိုင်တဲ့လူတွေအတွက်အများကြီးရည်ပါတယ်လို့တိပေးရတယ်အိမ်တွင်းမှာဒီတိုင်းနဲ့အချိန်တွေကုန်နေကြတဲ့လူတွေအတွက်တထောင်တနေရာကနေအတက်ပညာအထောက်အပံ့ဖြစ်ပါစေတော့ရေလို့ဆိုပြီးတော့အိမ်တွင်းမှာအသက်မွေးနိုင်အောင် အိမ်တွင်းမှုသင်္นานကြောင်းဆိုပြီးဖွင့်လိုက်တာစစ်စစ်နဲ့အိမ်တွင်းမှုသင်္นานကြောင်းမှာအမျိုးသမီးလေးတွေတွေမကဘဲနဲ့တိလရှင်တွေပါဝင်ပြီးတော့ပါဝင်ကြတယ်တက်ရောက်ကြတယ်သင်ကြားကြတယ်ဘာဖြစ်လို့အမျိုးသမီးတွေထဲမှာတိလရှင်တွေရောပြီးတော့သင်ကြားတာလဲဆိုတော့တိလရှင်တွေဟာလည်းအမျိုးသမီးတွေပဲအဲ့ဒါအဲ့ဒီအမျိုးသမီးတွေရဲ့ဘဝကိုတိလရှင်တွေကပို့ပြီးတော့ဘုန်းကြီးတွေထက်ပိုနားလဲတယ်
ဒီပညာတွေရသိခြင်းနဲ့ဒီလိုပရဟိတလုပ်ငန်းတွေစိတ်ဝင်စားသိခြင်းနဲ့သူတို့လာရောက်ပြီးတော့စိတ်ဝင်တစားနဲ့သင်ကြားကြတာကိုတို့ကနည်းနည်းထွေထွေကြိုဆိုတယ်ဒါကတော့ပြောမယ်ဆိုရင်ပညာတစ်ခုကလက်ကိုင်းအားထားရလောက်တဲ့ပညာတစ်ခုရသွားပြီဆိုရင်ဘဝမှာလွတ်မြောက်မှုအများကြီးဖြစ်သွားတယ်ပညာဆိုတဲ့အထက်မှာပိုစတိတ်တွေတက္ကသိုလ်တွေကအောင်လာတဲ့ဘောရီဒီဂရီအထက်ထက်ရလာတဲ့ပညာကိုတင်မဆိုလိုပါဘူးကိုယ့်ဘဝကိုဘယ်လိုတည်ဆောက်ရမလဲကိုယ့်ဘဝဝန်စာကိုဘယ်လိုထိန်းချောင်းရမလဲကိုယ့်ဘဝကိုဘယ်လိုပြုပြင်ရမလဲဆိုတာလည်းပဲအရေးကြီးတဲ့ပညာပဲအဲ့ဒီပညာတွေဒါသိသွားမယ်ဆိုရင်အတိတ်တစ်လုံးတစ်ခုဟာဘဝကိုအများကြီးပြောင်းလဲပြစ်နိုင်တယ်ပရဟိတဆိုတာကတော့ဟိုပရဟိတဆိုပြီးပါဠိစလုံးလေးကိုခွဲခြားလို့ရတယ်ပရဆိုတာသူတော်ဟိတဆိုတာအကျိုးကျေးဇူးအဲ့တော့ငရုတ္တရိဟာဘုရားရဲ့တားတော်တွေဖြစ်တဲ့အတွက်ကြောင့်ပရဟိတကတော့မသိမချင်းသို့မဟုတ်နိဗ္ဗာန်မရမချင်းလုံနေရမယ်။အေးအဲ့ဒီပရဟိတကိုလူတွေကနားလည်ကြတာထမင်းမစားနိုင်တဲ့လူကိုထမင်းကျွေးမှအဝတ်မရှိတဲ့လူကိုအဝတ်ပေးမှပရဟိတလို့ဆိုလိုတာမဟုတ်ဘူး။ပညာလိုချင်ရတဲ့လူတွေတပည့်တွေတပည့်တွေကိုပညာသင်ပေးရတာလည်းပဲပရဟိတပဲ။အခုတောတရိဟာဒီအရက်ကိုရောက်လာကြပြီ။ရောက်လာကြတော့လမ်းပန်းခီးဆက်တော်ရေးဟာအလွန်ခက်ခဲတယ်။အဲ့လမ်းမဆက်တော့ရေခက်ခဲတယ်ဆိုတာတဲ့လူနေမှုတွေဘဝတွေဟာခက်ခဲတယ်။အဲ့ခက်ခဲတဲ့ခက်ခဲမှုလေးကိုတတ်နိုင်သလားဝင်ပြီးတော့ဖြေရှင်းပေးတဲ့အနေနဲ့တို့ရဲ့အကျမ်းမာရေးကွက်လက်လေးအဆင်ပြေပါစေဆိုပြီးတော့ဒီနေရာလေးမှာဒီပါဝန်ကျင်ကလူတွေအားကိုအားထားလို့ရလောက်အောင်ဆေးရုံတည်ဆောက်ထားတာအခုတော့ရှင်းစံတဲ့ဓမ္မတရကုသိုလ်ပြီးဆေးရုံဆိုပြီးတော့ပါဝန်ကျင်မှာတော်တော်အားကိုးနေရပြီ။ရှင်းစံတဲ့အိမ်နှမှုတန်မွေးတန်တန်းချောင်းဆိုတာဟ
ဟိုသူတို့လိုချင်တဲ့အဝတ်တထည်ကိုတခုရအောင်ပေးလဲလို့ရတယ်ကိုကိုယ်တိုင်ချုပ်ဝတ်တတ်ရင်မကောင်းဘူးလားဒါကြောင့်ကိုကိုယ်တိုင်ချုပ်ဝတ်တတ်တဲ့ပညာရအောင်ပေးတာဟာသူ့ဘဝတိဆောက်လို့ရသွားနိုင်တယ်ပညာနဲ့မြင့်မှလူမျိုးလဲမြင့်မယ်တန်းကြီးလဲတင့်မယ်ဒါကြောင့်ပညာဟာအရေးကြီးတယ်အဲ့ဒီပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေဟာတော့မသိမချင်းဒါမှမဟုတ်နိဗ္ဗာန်မရမချင်းလုပ်န
Jema, di tenang apa yang saya beli layak tenang beli ni apa le? Oh, cuma ru apa non di tenang u masalah nasi nenek ni yang saya beli rumah pun cakap dia bahasa. Okay, wah di tenang mana tenang malah yang buat cara juga cakul leh tiba di sini. Cuma ru apa non di susun ni tenang cakap mana apa non? Usen leh cewa ni di ni cewa mah si cewa tenang tu leh cewa apa non? Di cakap mana apa non? Tenang biro kau cewa mana apa? Nini mana apa non? Lepas insan ni ambil cuma ru di mana kudo pihak lah biro tenang cakap dia bahasa. Okay, wah di perahu itu lama, mah bawa insan kau yang ada. Siapa yang ni? Wanita beri sekali lalu lepas dia beri bawa sen. Cuma ni ni, ada time tu wanita balas sen. Di cewa masih dia kali ni, dulu cewa ni beri awi umat waya benar puno. Tengah hari tu cuma ni hari dulu tu wanita balas. Okay, wah di perahu itu lama, mah siapa ni ni? Pecah ini bawa insan yang tua melu sampai dia balas sen. Cuma rutin ni jauh ni ada dia time puno. Cuma rutin. Uzit anak tenang cang mah ada jadai cuma ruah di malah biro pucah pima masih. Yang lain yang tenang pergi temasi, khususnya Shwe senior perahita dengan ini, jalan ini bidunya atau mui penyanyi tuane kuban siwa ini lakukan sebab siwa bi, ini muda tenang cang ni pun lecah sih ga, ini muda penyanyi tenang tu yang ni muru ko aku luti si kaya gawai sih. Sama menglawa. Oh menglawa sih, okay. Siapa ni ni di sini? Upaya ni lah yang tenang biar balai. Cuma ada mandiri mui apa balai sih? Tersayang mui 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 tu ya terbaik apa balai sih? Okay, bah di sini upaya siapa tenang biar tenang biar balai? Cuma ramai lah sama yang sah biar sah tenang biar balai. Oh di sini upaya lu juga di sini lah yang tenang biar balai. Pon siapa upaya di ye? Pada tadana jauh tebur ni ama, jomji aku ni ama, piti pelono, labi lo tenang biar balai. Okay, wah, aku lom jual ayat tenja biar dress sama jenis ayat wanita pilih sekali ulah, niapa lebih bau sih? Time mesti wanita awalnya sih, time bi itu terfuh dress sih, kau dress, time bi memegang lili, tamu sih le, tamu kau yang nak lili, cipu dress, lupa biar dulu le, kau kau le, kau yang dulu, siapa pun ayu le, cicu, leza kau yang baru sih. Ma, apa ni ya? Ni layak tenang biar balai. Ma, aku sekarang dah entah bain bin le bumi juga apa. Ma, di mana punya aku pergi ni asal demi layak tenang biar balai. Ini peralahan saya ni lakukan labi lo tenang biar apa. Okay, wah di punya dana tenang mahu no perlu iya je ni layak tenang biar balai sih. Siaro di temui tenang cang pun le ni ama tapi terlalu ni biro punya dana lebih jenuh apa. Perahu itu lama, mak bawa insan yang kuyang itu, mak esin dia guna pilih sekali ulam yang lebih bau sih. Padahal mana esin lama bau, tapi dia pilih. Okay, mak di perahu itu lama, aku mak ni ni pergi sendiri lusa dua malu sampai terbalik sih. Mak lo, tapi si tiang sih ni dia lusa dua malu sampai terbalik ni. Tada mengelawasi. Okey mengelawas mak. Tada apa ni ya ni layak kuda apa ni apa leh sih? Jono zaria yang gua mak mak. Yang gua jono lada mina apa. Setelah mana jono okey apa? Okey apa penting ni asal biar layak kuda apa ni apa leh sih? Sih um berma zon sahpun de cengah sah biro bo. Sih um sahpun na jono natausan ni di zaman sekolah siar tato lize biro muni bo. Hari cengah sah biro sih um pun ni jono di mata um tanjung pini apa leh okey apa? Okay, bah tada ni ni aku belum jual yang kita beli apa tada ini ni piti sengat yang lalu ni aku beli bangsi. Okay, oh ini ni le belum beli le price tak kan sih le, wana. Jadi, jenaruh penyanyi, jenaruh lelaki ni le ni ama, jenaruh lawan ni nine ni alima, jenaruh di cuma esok jom kekiri ni ama, lagi le jenaruh tahun tahun beli kerja lo. Kule nenek ni lebih nine, lebih nine dah nama luna le joshi wara sura, jenaruh mian iwan dah wara. Di bel di dar utawi laya kekasih barang ni ahi kekasih lo, tapi kalau luar dia ni ahi macam lalu biara, macam pidi pi barang ni, okay ba?
ဒီပရဟိတလုပ်ငန်းတွေကိုဒေါက်တာအနေနဲ့ပဲချိန်ဒီဆက်လက်လှုပ်ဆောင်သွားမယ်လို့ဆုံးဖြတ်ထားပါလေရှင်ကျွန်တော်တန်းနိုင်ဆုံးပေါ့အเจ้าညီညွတ်တွေကတော့ကျွန်တော်ထောက်လျှောက်ပဲဒီလိုပဲဆက်သွားမှာပါဆရာတော်ဒီစေယုံကျွန်တော်တို့ဒီဟာလူနာတွေအားလုံးပေါ့အเจ้าညီညွတ်တွေကျွန်တော်ဆက်ပြီးတော့ဆောင်ရွက်သွားမှာပါခင်ဗျာ ဒေါက်တာဘယ်ကနေလာရောက်ကူတာပေးရပါလဲရှင်ကျွန်တော်တို့အဖွဲ့ကပခုတ်ကူကလာခဲ့တာပါပခုတ်ကူကျွန်တော်တို့သွားဆရာဝန်6ဦးပါပါတယ်နောက်ရင်းမပင်ကဆရာဝန်2ဦးလည်းပါပါတယ်ကျွန်တော်တို့အရင်ဒီရွှေစန်းရဲ့ဆေးရုံကိုလာကူတာ၃ချိန်ရှိပါခင်ဗျဟုတ်ကဲ့ပါရှင်ဘယ်ချိန်နေ့ကနေစပြီးတော့ဒီမှာလာရောက်ကူတာပေးနေရပါလဲရှင်ကျွန်တော်တို့ဟိုဒီရင်းမပင်ကဆရာမကတော့လာခွေနေတိုင်းဒီကိုလ
ကျွန်တော်တို့ရှားဝင်ရအနည်းဆုံး9ယောက်9ယောက်ပါပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီမှာပေါ့နော်ဘယ်လိုရည်ရွယ်ချက်တွေနဲ့လာရောက်ပြီးတော့ကုသိုလ်ပြုနေရပါလဲရှင်ကျွန်တော်တို့ဒီရွှေစံတဲ့ဆေးရုံကိုတိစောက်စကနေကျွန်တော်တို့ဒီဆေးရုံတည်ရင်ကိုကြားပါတယ်နေရာလဲဇမားရဲ့မြောက်ဖက်ဆိုတော့နည်းနည်းခေါင်းပါတယ်ဒီနေရာမှာဆရာတော်ကသူ့ရဲ့လိုအပ်ချက်နဲ့လာတာဆိုတော့ဆရာတော်ရ
ပြီးတော့လာပြီးတော့ကူညီခဲ့ဆရာတော်ကိုကူညီတာပါခင်ဗျာဟုတ်ကဲ့ပါအခုလိုမျိုးပရာဟိတလုပ်ငန်းတွေပေါ့เนาะဆရာအနေနဲ့ဘယ်အချိန်ထိဆိုကျွန်တော်တို့လုံနိုင်သမျှတော့ဒီကျွန်တော်တို့ ကျွန်တော်တို့သွားဆောင်ဝင်လောကမှာဆိုလို့ရှိရင်မြန်မာနိုင်ငံသွားကောင်းစီရရောမြန်မာနိုင်ငံသွားပဲဆရာဆရာတင်ဆောင်ဝင်တင်ကျွန်တော်ရန်ကုန်တင်ဝင်မန္တလေးတင်ဝင်တယ်လိုပဲပရာဟိတလုပ်ငန်းတွေလုပ်ကြတယ်ညွန့်နယ်သီးသီးမှာလည်းပဲဒီလိုပဲပရာဟိတတွေလုပ်ကြတယ်ကျွန်တော်တို့ကကိုမျိုးနယ်မှာတဲ့ဒီလိုအစွန်ဖြားတွေကိုပို့ပြီးတော့သဘောကျတဲ့အတွက်ကျွန်တော်တို့ကဒီလိုတကယ်ခေါင်းတဲ့နေရာတွ
And you are Benian, Elia Lurena Valesi? And yes, you are. And yeah, the young man should be you are. Okay, Marco, you did Swiss and Brahita at the Mabono, and you know Ninet, Lia Lurenzi at Tangi Pioppiavi Bausi? Oh, and you are a Brahita long, I would say was Ali. But a marble, Savini, Luca, Miro, the Sierra, Lani, Pinas, and they say was Abbe, she were, she Lure, Muda Miro, Supido, Savini, Lu. เสียรอบเสียไอ้ตื้อได้เฉยมาซะเพียงดูนอกจากแล้วเสียรอเนี่ยปรายดาลงงานนี่อันนี้อกงลงบ่ตัดหน่ายตะบอกมูไปแล้วหลู่ดาบ่อกูก็เลยดีมาตะมวยตินามาอชุษะ 15 ลูกหลู่ดาเลยเนาะเสียรอเนี่ยยะนาภิวิจองในมาเลยว่าบ่ลั่นขึ้นไปดาบ่เนาะอ๋อจม้าก็เอ้อเสียรอแต่อยู่เนี่ยบ่เนาะสาดินไต่ได้ตีทองเลยเนาะ เนเนยายๆมาปิดส่งนั่นเนี่ยมาอกงลงปั่นโพ้เลยสรแล้วอย่างละจิญูลงโกตัดไหนตะเหมยเสียรอปั่นโพ้ไปชนะวะโอเควะอะคุลุမျိုးเสียรอเนี่ยดูแลตรวจไปแล้วปรหิตาลงงานนี่มาปาวินซ่องแยกกันยาได้ด้วยอันนี้รู้ยินเนี่ยวันตาปิติสกาเลียวแล้วหญ่ไว้ไปบ่าวสิอ๋ออย่างวันตาบาได้กงเลยอยู่เลยเสียรอที่บาเวเวลงลงบ่เนาะเสียรอลงมาสรนอกกันนี่ไปแล้วกูตัดไหนน่ะบ่อเมียรันปั่นโพ้บาได้ห่อบาได้ทัดตุทําเนี่ยไปอย่างวันตาบาได้เสียร
Tibrahita long and you and you run in a pet and he looks on the melu, some yet have a lesson. Santa Bama. Brahita Lungang, Lua, Tombu, Yatwe, Kalu Rama, Kulu Rura, Jamu, Ayana, one rapid team you are there. Now, Ule, Tiru Maka, Luna, Amlo, Judavame, now Ule, Dazandi, Udo, Pawe, Ludan Domava. Say
အခုတင်ဆက်ပေးခဲ့တဲ့ရွှေစံနယ်ပရဟိတရဲ့ကုသိုလ်ပြုလုပ်ငန်းတွေကိုပရိသတ်များလည်းသိရှိခဲ့ရပြီဆိုတော့အခမဲ့တဲ့နယ်တွေကိုရွေးချယ်တက်ရောက်ဖို့နဲ့လူဝန်တဲ့နေရာတွေမှာကုသိုလ်ပါဝင်လှူဒါန်းနိုင်ကြစေဖို့အတွက်သာသနာပြုလက်တွဲဖော်တွေကိုဖိတ်ခေါ်လိုက်ရပါတယ်ရှင် ပြပါဗီဒူများရှင်ကျမတို့ဗုဒ္ဓဘာသာနဲ့မှာလူမျိုးများဟာဆိုရင်ကိုယ်မွေးဖွားလာတဲ့သာသမီယတနာများကိုမိဘဝတ္တရားကြည်ပွန်အားသာသနာပောင်တဲ့သူတုံသွင်းပေးခြင်းဟာလည်းမြတ်သောမင်္ဂလာတစ်ပါးပဲဖြစ်ပါရဲ့ရှင်ဒီကနေ့ကျမတို့အပ်တူတွေဖွဲ့သားတွေရိုက်ကူးတင်ဆက်ပေးမှာကတော့မန္တလေးတိုင်းဒေသကြီး စင်ကိုင်မြို့နယ်ပေါ်ရမူကန်ကြီးမှဖရာအနေရှိရှေ့ဆန်းတဲ့ယတနာဖြိုးဝေကျောင်းတိုင်းအတွင်းမှာဆိုရင်တော့ရှေ့ဆန်းတဲ့ဆေးရတော့ဓမ္မတရအရှင်ဝါရမနန္ဒာဤ၄၀တနေဝိစာတာမင်္ဂလာရမျက်နဲ့ရှင်အပါတရားရှိပါရှင်ပြုပွဲကုသိုလ်ဖြစ်စေဝအလူပေးလူပွဲနဲ့တန်ဃာတော်အရှင်မြတ်ပါတရား50ရောအစွမ်းသင်္ကန်းတိဖနက်စာတော်လူတန်းဘွယ်ရအဖျားပြားတို့ကိုလူတန်းကြမြစ်အစီစဉ်ကိုမိဘပြည်သူများ
ကိုနိုင်ရဲ့အချိန်မှာတော့မောင်ရှင်လာရှင်အပါတရားရှိပါအကိုရဲ့အဖြစ်သူတင်ရဲ့အတွက်ဆရာတော်များမှာဆန်ချပေးကြပါရဲ့ရှင်အေးနော်ရှင်အပါတရားရှိပါမှာရှင်သာမဏေအဖြစ်သူတောင်းခံရဲ့အတွက်ဆရာတော်ဖျားထံမှာတရဏဂုံဆောက်တည်ခဲ့ကြပါရဲ့ရှင် ဆောက်တည်ရဲ့အပြီးမှာတော့ရှင်အပါတရားရှိပါတို့အားဆရာတော်များမှာသင်ငန်းစီပေးခဲ့ကြပါရဲ့ရှင်ဒီကနေ့ကျမပြုလုပ်တဲ့အခမ်းအနားကိုနမောတတ္တသုံးချက်ရွတ်ဆိုပြီးဖွင့်လှစ်ခဲ့ကြပါရဲ့ရှင် အိနာကြောက်ရွံ့လာကြသောတန်ဃာတော်အရှင်သူမြတ်များနှင့်အပရိသတ်များအပေါင်းတို့ကမဆွေရင်တိုက်တဲ့ဆရာတော်အရှင်ဝါသေးထဘိဝင်သားထံမှာ၅ပါးတိလာခံယူတော်ဆောက်တည်ခဲ့ကြပါရဲ့ရှင်။ဆက်လက်ပြီးနိုင်ငံကျော်ဓမ္မကတိကရှေ့ဆန်းတဲ့ဆရာတော်ဓမ္မတရအရှင်ဝါရမနန္ဒာ၏၄၀တနှစ်ပြည့် ဝိစာတာမွေးနေ့မင်္ဂလာပွဲသို့ကြောက်ရွံ့လာကြသောတန်ဃာတော်အရှင်သူမြတ်များကိုအပိယိတ်တမြားကသင်ငန်းချင်းစသောလူပွဲပစ္စည်းများကိုဆက်ကပ်လူဒန်းခဲ့ကြပါရဲ့ရှင်။အိနာဗမော်မြို့ရှေ့ဆန်းတဲ့အကျိုးဆောင်အဖွဲ့မှာဆေးလူငွေများကိုလူဒန်းခဲ့ကြပါရဲ့ရှင်။ ဆက်လက်ပြီးရှေ့ဆန်းတဲ့ဆရာတော်ဓမ္မတရအရှင်ဝါရမနန္ဒာမှာအမျိုးပါသာသာသနာဆောင်ရှားရေးအသင်းတို့အလူငွေများလူတန်းခြင်းနဲ့ဝမ်းမြောက်စကားအားမိန့်ကြားတော်မူခဲ့ပါရဲ့ရှင်။တနေ့ပြည့်ဝိဇာတာမင်္ဂလာတို့ကျောင်းရတော်
ရှင်ရတော်မူကြတဲ့အတွက်ဘုရားတပည့်တော်လောကတန်ဝန္တာပီတိဖြစ်ရပါတယ်ဗျာအဲကြောင့်ဖယောတော်မူကြတဲ့ဆရာတော်ခန္ဓာတော်များဘုရားခတ်သိဆွေခတ်သိညင်းတော်မူကြ၍တတ်တော်ရာကျော်ရှင်တော်မူကြပြီလေအမျိုးဝါဒတာသနာတော်မြင့်ကြီးကိုဆောက်ရှောက်တော်မူကြပါစေဟာဘုရားတပည့်တော်ဦးချေရသာစီ၍ရှေကိုဆုတောင်းကတော်ဝန်ဆင်ရပါတယ်ဗျာ အိနာကြောက်လာသောတန်ဃာတော်အရှင်သူမြတ်များမှာပေရိတ်တရားတော်များချီးမြှင့်ကြပါရဲ့ရှင်။အိနာလူတန်းမှုအဆူဆူတို့အတွက်ဝမ်းမြဝမ်းသာတာတုအနုမောဒနာခေါ်ဆိုနိုင်ရဲ့အတွက် မစွန့်ရင်တိုက်တဲ့ဆရာတော်အရှင်ဝါသေးထဘိဝင်သားထံမှရေဆက်ချတရားနာယူတော်မူခဲ့ကြပါရဲ့ရှင်။ အခမ်းအနားကိုဗုဒ္ဓသာသနာစီရန်တိတ်ထုတုံးကျင့်ရွတ်ဆိုရွေးရှုပ်သိမ်းခဲ့ပါရဲ့ရှင်။ဘုရားသာသနာစီရန်တိတ်ထုဗုဒ္ဓသာသနာစီရန်တိတ်ထုဒီကနေ့ကျမပြုလုပ်တဲ့အခမ်းအနားနဲ့ပတ်သက်ပြီးတော့လေရှစ်ဆန်းတဲ့ဆရာတော်ဓမ္မတရအရှင်ဝါရမနန္ဒာမှာယခုလိုမျိုးမိန့်ကြားသွားခဲ့ပါရဲ့ရှင်။ ဘွဲတော်ကတော့သူလူအများသိနေတဲ့ရှစ်ဆန်းတွေဆရာတော်လို့ခေါ်တာပေါ့သို့တော့အောက်ကနေဆရာမှတ်ထားတဲ့နာမည်ရှိတယ်အရှင်ဝါရမနန္ဒအင်းဒီကျောင်းကိုစပြီးတော့ဒီထောင်နာအခု2နှစ်ပေါ့2နှစ်ပဲရှိသေးတယ်အဲ့တော့ကျောင်းတက်တန်းရောဒီကျောင်းမှာဘုန်းကြီးကျောင်းထိုင်တဲ့တက်တန်းရောဟာ2နှစ်ခွဲပေါ့ဘုရားဘာသာတရားဖြစ်လာပြီဆိုရင်တော့ရှင်မပြည့်ရသေးတဲ့မိဘဟာတောင်းမကြည့်သေးဘူး တောင်မကြည့်ဘူးဆိုရင်မလို့ဘဝအခြေအနေရတချို့ဟာအဲ့ဒီဆန္ဒကိုမပြည့်ဘဲနဲ့လည်းဒီကုန်းချုပ်သွားတဲ့ဘုရားဘာသာမိဘတွေလည်းရှိတယ်စိတ်မကောင်းဘူးပေါ့နော်အနာမျိုးတွေတွေ့ရတဲ့ကြားရတဲ့ကြုံရတဲ့ဆိုလို့ရှိရင်ဒါကြောင့်အဲ့လိုရှင်မပြုတ်ဖြစ်သေးတဲ့ကလေးလေးတွေကိုလည်းရှင်ပြုတ်ပေးခြင်းနဲ့ဆန္ဒအဲ့ဒီဘုရားဘာသာမိဘတွေရဲ့ရင်ထဲကဆန္ဒတွေလည်းပြည့်စေခြင်းနဲ့
ညမှာလူမျိုးတယောက်အနေနဲ့လူဖြစ်ကျိုးနှက်ပြီးဘုရားဘာသာဖြစ်ရကျိုးနှက်ပြီးဖယံသာသနာနဲ့ကျွမ်ကျိုးနှက်ပြီးကိုငုံပြောမယ်ဆိုရင်သေးပြောပြီးဆိုတဲ့စကလုံးထိတောင်မှတုံတုံညရတယ်အဲကြောင့်ရှင်ပြရတဲ့ပီတိဟာအမေလောက်တဲ့သူအဖေလောက်တဲ့သူရဲ့ယင်းနဲ့ဆန္ဒမှာဘလောက်ဝမ်းတာမလဲဆိုတာတော့ တို့မှတည်မယ်ဟိုနိုင်ခံဆိုတဲ့ရွာလေးမှာရှင်ပြတော့တချို့ဆိုရင်ရှမ်းဖိုးကြီးတွေရွှမ်ဖွားကြီးတွေဟိုကိုရင်သွေးလေးတွေဒီလိုသင်္ကန်းဝတ်တာမမြင်ဘူးကြဘူးလေအဲ့ဒါလေးတွေကိုခွန်ကြီးတို့ကရှင်ပြဝဲလေးဖြစ်အောင်ဝတ်ပေးတယ်ဆိုတဲ့ခါကျတော့ဟာတို့တော်တော်ကိုဝမ်းတာပီတိဖြစ်ကြတယ်လူရဲ့လို့ဖြစ်လာပြီဆိုရင်လူတယောက်ပီပီပြင်းပြင်းဖြစ်လာစေခြင်းနဲ့အားလုံးပေါ့လေအဲ့လူ
ဒီအနေနဲ့ပြောမယ်ဆိုရင်တော့တရဏဂုံ၃ပါးနဲ့၅ပါးတိလာကိုခိုင်ခိုင်မတ်မတ်စောက်တည်နိုင်မယ်ဆိုရင်ဘုရားဘာသာကောင်းတယောက်ဖြစ်နိုင်တယ်အခုဘုရားဘာသာတယောက်ဘုရားဘာသာတည်းရဲ့ဆန္ဒတွေပြည့်ဖို့ဆိုပြီးတော့အဲ့ဒီစကိုင်းထဲမှာဘုရားချန်နယ်လို့တွေ့ရပါတယ်အဲ့ဒါတရားဝဲတွေလွှင့်နေတာဥစဉ်တို့တရားစီတယ်ခဏခဏအဲ့ဒီမှာဟောလိုက်မှမတက်တယ်ဒါကြောင့်ဟိုဒီပြည်သူတွေအတ
phone him to woman lo the Anna Bujare, or Seattle Madu Bubin Lo, the Anna Bujare, as young one dare, Sepido Elu Tadana Bilongani, Sepido Sawana Mazilole, Sanabiware. ဒီကနေ့ကျမပြုလုပ်တဲ့ရှင်အပါတရားရှိပါပွဲနဲ့ပတ်သက်ပြီးတော့လေတင်ငန်းကုသိုလ်ရှင်များမှလည်းယခုလိုမျိုးပြောကြားသွားခဲ့ပါရဲ့ရှင်။
and the other manly within the group, Tarwira Patanaga, Twebba Pamoka, Dauda Kate and Weber, and there she bash and Bibi Dagaro, Saronet, to be a Pumio Bidden up by my Saro, letting you rather by. Did it. Dogjama, that dear Jamie and dear, that shall be well below Dapche Bare, and Sero Sima La Biroma, Shindia Shabashim Birao, and the Nedawa and the Dombida Zune and the Rue Jong Jonga, a visible or a Jong Jonga in it, Labishim Birawa. And the year one that video Mabjona on Chinu Biroma Boli, Pimirawa, Bamago Mabjona on Chinu Mirabono, Kuso in Sero West when Bobiro Siga de Medo. ပေါ်ပြီးတော့ချင်းမှုတွေပို့ပြီးတော့ပွားများပွားမိပါတယ်เนาะမိဘပြည်သူများရှင်ဒီကနေ့ကျွန်မတို့ရိုက်ကူးတင်ဆက်ပေးခဲ့ရတော့မန္တလေးတိုင်းဒေသကြီးစင်ကိုင်မြို့နယ်ပေါ်ရုံမူကန်ကြီးမဖျားအနီးရှိရှင်းစန်းတဲ့ရတနာဖြိုးဝေကျောင်းတိုက်အတွင်းမှာဆိုရင်เนาะရှင်းစန်းတဲ့ဆရာတော့ဓမ္မတရအရှင်ဝါရမနန္ဒာဤလေးဆက်တနဲ့ဝိဇာတာမင်္ဂလာရမြတ်နဲ့ရှင်ပါတရား 88 ပါးသောလူတန်းဘွယ်ရအဖျားပြားတို့ကိုစက္ကလူတန်းဘွယ်အခမ်းအနားကိုမိဘပြည်သူများသိရှိစေဖို့အတွက်ရှိုက်ကူးတင်ဆက်ပေးခဲ့ရပါဖြစ်ပါရဲ့ရှင်ချစ်ရှုအားပေးခဲ့ကြတဲ့မိဘပြည်သူညီကောင်မောင်မများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရဲ့ရှင် မင်္ဂလာပါရှင်ပြည်တွင်းသတင်းများကိုစတင်ဆင်ခြင်ခံပါမယ်စင်တဲရွာမှာရွှေစံရွယ်ဇေယျတော်ဓမ္မတရအရှင်ဝါယမနန္ဒကိုရိုင်းစောက်လုံလူတန်းငယ်တွေရွှေစံရွယ်ဓမ္မတရကုသိုလ်ပြည့်စေယုံဖွင့်မွေးတနှစ်ပြည့်ထိမ့်မှတ်ပွဲကိုဇန်နဝါရီလ၄ရက်နေ့မနက်9:00နာရီမှာကျင်းပပြုလုပ်ခဲ့ပါတယ်ဒီသတင်းကိုမြမရုပ်မြင်သံကြားမန္တလေးမြို့မှပေးပို့ထားတာဖြစ်ပါတယ်ရှင် တကိုင်းတိုင်းဒေသကြီးရင်းမာပင်ခရိုင်ရင်းမာပင်မြို့နယ်စင်တဲရွာမှာရွှေစံရွယ်ဆရာတော်ဓမ္မတရအရှင်ဝါယမနန္ဒကိုရိုင်းစောက်လုံလူတန်းငယ်ရွှေစံရွယ်ဓမ္မတရကုသိုလ်ပြည့်စေယုံဖွင့်ပွဲတနှစ်ပြည့်အထိမ့်မှတ်ပွဲကိုဇန်နဝါရီလ၄ရက်နေ့နနက်9:00နာရီမှာကျင်းပပြုလုပ်ခဲ့ပါတယ် ခန်းနာမှာဆရာတော်ဘုရားကြီးဟာရွှေစံရွယ်ဓမ္မတရကုသိုလ်ပြည့်စည်ရုံကိုတိစောက်ပေးခဲ့ပုံနဲ့စေယုံတွင်အချိန်မိုက်တာဝန်ယူဆောင်ရွက်ပေးကြမယ်အထွေထွေယောဂါထုကုဆရာဝန်ကြီးများတွားနှင့်ဂရင်းယောဂါဆိုင်ရာဆရာဝန်ကြီးများမျက်စိဆရာဝန်ကြီးများအရေးပြားထုကုဆရာဝန်တို့နဲ့မိတ်ဆက်ပေးပြီးရွှေစံရွယ်ဆရာတော်မှတပည့်တရားကဒါယကမများအားဆုတောင်းမေတ္တာစကားများမိတ်ကြားပေးခဲ့ပါတယ် ဆက်လက်ပြီးကြွယ်ဥလာကြတဲ့ပညာရှင်ဆရာဆံမမြားကသာသနာပြုလုပ်ငန်းများအကြောင်းနဲ့ပတ်သက်ပြီးအကြံပြုဆွေးနွေးခဲ့ကြပါတယ်လူရမှုစုစုနဲ့ပတ်သက်ပြီးရွှေစံရွယ်ဆရာတော်မှအခုလိုမိတ်ကြားပေးခဲ့ပါတယ်အကျမကြီးအတွက်လူတွေအများကြီးအထောက်အကူဖြစ်ဖို့ဆိုပြီးတော့တိစောက်ထားတာဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာပဲနေဆရာဝန်တွေသူနာပြုတွေအများကြီးပညာရှင်တွေအများကြီးရောက်လာပြီးတော့ကုသိုလ်ပါ
Messi to go Siawani, Shusan Yala Jare, Dua to go. No, Ayibia to go Kale to the Yoga to go Yango Mandali, Mongua, Siawanimia, Alo, Layabido, Kudo, Chambude, Niali, Epsine, the Shusan Sayamule, the Sautare, Kore Magavene, Amya to River. Come up you now, Amya Ju Sawane out. Ditown Tare, Shusan Sayon, look, join them, Mamma. Say goody out of the Sayon Namago, Mialo, as he did it. Who say on ever, Nane Doma, Billa, the say on the job, Jason and the Tama, she debu. Not that, Missy say on the who support you and he did it. Bigger at Dola Lodom, Missy. Tima could that be that season the cool locate. Ain't no one, dear Tego, Luna Lea, Missy could be Gare. Naja Missy Luna Lebe, Tinia, the Toya dear, the hoop, she's sitting there. And Missy say only, Ato Omelo, say Tama, a chance if she need a ကုတုပြည့်စေယုံကြည်မှာတာဝန်ယူစေကုတာပေးရတယ်ဆရာဝန်တို့ကလည်းအခုလိုပြောပါတယ်ကိုကဒီမှာလာလုတ်ပေးရတယ်ဆိုတာမျိုးကတကယ်လိုအပ်တဲ့နေရာဖြစ်နေတယ်တချို့ဆိုအဝေးရလာကြတယ်ဟိုတောင်ပေါ်ရဟိုပုံတောင်ပုံညာဒေသအထိတောင်မှာကိုင်းနဲ့လာကြတယ်ကောက်တခုကငှားလာတယ်အဝေးပဲဆိုတော့သူတို့မှလေတကယ်ဟိုအကူပြီးတော့လာကြတယ်ကိုလုတ်ပေးတဲ့တိုင်းနာမှာသူတို့ကြောက်ကင်းသွားတဲ့ခါကျတော့အများကြီး
ကျွန်တော်ကခွဲရမယ်လို့နားလွဲမော်နော်ညနေလောက်ကျွန်တော်လုပ်ပေးခဲ့တော့သူတို့မှလည်းအများကြီးဟိုစိတ်ချမ်းသာပါတယ်ကျွန်တော်အဲ့ဒါကိုလည်းကျွန်တော်တော်တော်ပီတိဖြစ်ပါတယ်ဒီကနေ့ကျင်ပါတယ်ရွှေစံရွယ်ဓမ္မဒရာစေယုံဖွင့်ပွဲတနည်းပြေထိမ့်မှန်ဖြင့်စေကုသပေးဖို့လာရောက်ကြတယ်အထူးကုဇာဝင်းကြီးများကလည်းအခုလိုပဲပြောကြခဲ့ပါတယ်ဒီနေရာတကယ်လိုအပ်ချက်ရှိတဲ့နေရာပါလမ်းဆက်တော်
ตัวเจ้าชื่อเนี่ยมาลายเอาลูกเบียร์ได้ด้วยจันทร์รู้ทุกเบียร์วันใดมาบีบาร์เลยชื่อเจ้าเนี่ยเสียรอยยี่ที่ลูกเบียร์ลงงานนี่ตอนนั้นไม่ลงงานนี่คุณยิบูจันทร์รู้ว่าไฟไม่รอดเราจะไปเลยครับผมดีขี้เส้นมาเราจันทร์รู้ดีเสียวารีเออเยอะสมบูรณ์แล้วก็คงดีว่าไฟไม่รอดคุณยิบูจะไปเลย ခန္ဓာစီစဉ်များပြီးမှာတော့ရွှေစံရွှေစရာတော်ကြီးကိုယ်တိုင်ဆေးရုံတွင်စေကူတာဘေးနေမှုများကိုလိုက်လံကြည့်ရှုအားပေးခဲ့ပါတယ်ဆေးရုံတွင်လိုအပ်တဲ့စေဝါများကိုမန္တလေးမြို့မှာစေတနာရှင်ဆေးကုမ္ပဏီပေါင်း၁၄ခုလိုကဆေးဝါမျိုးစုံစုစုပေါင်း၁၀သိန်းကျော်ကိုလူရန်ပေးခဲ့တယ်လို့လည်းသိရပါတယ်ဒီသတင်းကိုတော့ညီမတန်နေရုံမြန်တန်ကြားမန္တလေးမြို့မှာပေးပို့တာဖြစ်ပါတယ် ကျောက်ဆယ်မြို့တွင်ကျမ်းပါတိလုပ်ခဲ့သည့်ကျမ်းပါရေးပညာပေးဟောပြောပွဲနှင့်ကုသိုလ်ဖြင့်အခမဲ့ဆေးဝါးကုသဆွေတရင်ကိုတင်ဆက်ပေးကြပါမယ်။မန္တလေးမြို့နိုင်ငံတော်ပြည်ရည်တည်တနာတက္ကသိုလ်မြမစာပေဌာနနီးပြနိုင်ငံကျော်ဓမ္မကတိကရွှေစံရွယ်ဆရာတော်ဓမ္မထရအရှင်ဝါယမနန္ဒအမှုပြုတဲ့ရွှေစံရွယ်ဓမ္မကုသိုလ်ဖြင့်စေခဲအကျိုးတော်ဆောင်ဆရာဝန်များကျမ်းပါရေးဝန်ထမ်းများသ
Brahida, Pongi Jama, Jama Ibinabe, Hobbywe, Jima Bilukejang, the Yabarin. Hobbywe ma, Shwe Sanwe Sierra ma, Sia Siamamia, Jana Jandumiago, Banking Lango, Shalamba, Gonsene, Soma Owaraska, Mijabi, Dagui, Tashine, Duelo, Dagui Yoga Jang, Digonsiane, Wambia, Wansha Yoga Jango, Adidi Hobbyo, Sunuke Jabarin. Hey now, Jama is Sashamunine, Janda Nemiago, Wewe, Ningu, Jibia Yogane, Tika Shanamia, Quika Yogane, Pia Yoga Woodenane, Yessi Yoga Woodenashimia, Ninzanua, Badaiwa, Dawaywa, Shuadeva, Piausi Bin Yua Nama, a Tudor Luna Subang, Dora Tosa Ludogo, a Kame, Kudopi, Siwa Kuda Bijang, the Ninja Shibarekna. မင်္ဂလာပါရှင်မြန်မာတက္ကသိုလ်2019ခုနှစ်စနစ်ခုနှစ်တပေါင်းလာဇန်9ရက်နေ့ခရစ်နှစ်2019ခုနှစ်မတ်လ17ရက်နေ့တောက်ကြနေ့ယနေ့အမတီဖူဒရီမြောက်ကိုစတင်တော်မှာဖြစ်ပါတယ်ရှင်အခမဲ့စေဝါကုတမှုဆောင်ရွက်ခဲ့သည့်ရွှေစံနယ်ဓမ္မတရာကုတုဖြစ်စေခြင်း အခမဲ့စေဝါကုသမှုဆောင်ရွက်ခဲ့သည့်ရွှေစံနယ်ဓမ္မတရာကုသိုလ်ဖြစ်စေခြင်းဆိုတဲ့သတင်းကိုတင်ဆက်ပေးစမှာရယ်။စကိုင်းတိုင်းဒေသကြီးရမပင်မြို့နယ်စင်တဲကျေးရွာရှိရွှေစံနယ်ဓမ္မတရာကုသိုလ်ဖြစ်စေရုံမှာတနေ့တာအခမဲ့စေဝါကုသမှုနဲ့စံမာရေးစစ်ဆေးမှုတွေကိုမတ်လ9ရက်နေ့ကဆောင်ရွက်ခဲ့တယ်လို့သိရှိရပါတယ်။အဲ့လိုဆောင်ရွက်ရမှာတော့ရွှေစံနယ်ပင်မစေုံကြီးအတွင်းမှာယာယီမ
ตัวนี้กระเรงกูตามูกูจะเช่ากูกูตัดไปเก็บเฉพาะเองจากนี้เนื้อสิโยกาวิรณาชงนาเจนาโยกาณรงโยกาซีจูตุยจูเนื้อพยาลีพยาโยกาอาซาชิเรอัจฉริโยกาวิรณาเชลูนาบังแต่ท่องตรงยาลีสังเอากูเลยอาคาเมกูตัดไปเก็บเลยลุติชิยาไว้แล้วตุ้มยากูอีซีจีสเวเปจิเอทราซังไชกูซีซีไปเก็บตัว พยองเจียวมาเสียงเจียกูตาบุลูเอเจวิรณาเชนจูโกเสียบัวชาวเปงวยจัดเต็งอุเลเปียลูแดงไว้เอรีอาข้าวเมกูตาเยสิเซงโอชวยสันเวสยารอนเอจูมันเลียนยูมาชวยสันเวจูโรซาวสยาวมยานเอตุนับจูโกเซอุกาสามเยปิเกรับเชไปเอรีเซวากูตาบุสิเซมาเซนเจจียวปาเวเซนเซจียวกบังจียวปาเวมูยามยูเนซาเลนจิมยูเน ปลายมือเนเน่ใช้มาเป็นมือเนี่ยมาชีเร่เจียวเปาคนนั้นสักกูอยากเอาวินาศิมยาและอยากกูทำมือเขยงเกจาวาเร่
Dilo Daneda, a Kame Gudupsi, Sekutamuha, Shwe Sanwe, Damatara Segaye, Kwanate Miao, a Kame, Sekutamu season should be. We Nashin Gurong Jogo, a Kame Gudabinangere, Ludishiaware. ပတိန်ကြီးမြို့နယ်အတွင်းကျမ်းမာရေးဆောင်ရှားမှုပြုလုပ်ခဲ့တဲ့ရွှေဆန်နယ်ဓမ္မတရာကုသိုလ်ဖြစ်ကုသရေးအဖွဲ့ဆိုတဲ့တင်ကိုတင်ဆက်ပေးကြပါမယ်။မန္တလေးမြို့နိုင်ငံတော်ပရိယတ်တီသာသနာတက္ကသိုလ်မြန်မာစာဌာနနိုင်ငံကျော်နေလှည့်ဓမ္မကတိကရွှေဆန်နယ်စီရတော်ဓမ္မတရာအရှင်ဝါယာမန္တန္တအမှုပြုတဲ့ရွှေဆန်နယ်ဓမ္မတရာကုသိုလ်ဖြစ်စေခံအကျိုးတော်ဆောင်ဆရာဝန်များနိဗ
ရွာဦးကျောင်းမှာကျမ်းမာရေးစစ်ဆေးမှုများနဲ့ဆေးဝါးကုသမှုအစီအစဉ်များပြုလုပ်ခဲ့ကြောင်းသိရပါတယ်။ကျမ်းမာရေးဆောင်ရှားမှုအစီအစဉ်မှာဆရာဝန်နဲ့သူနာပြုခနဲ့ဆယ်တို့ကတွေးတို့ယောဂ၊စီဂျိုယောဂ၊ငှက်ဖျားယောဂ၊အယိုးစစ်ယောဂ၊ဝမ်ရှော့ဝမ်ပြက်ယောဂ၊အရေပြယောဂစတဲ့အထွေထွေယောဂလူနာပေါင်း400လေးဦး၊တွားယောဂလူနာပေါင်း59ဦးကိုကြီးစုစစ်ဆေးပေးခဲ့ကြောင်းသိရပါတယ်။
ပြီးကျေးရွာအတွင်းယောဂဘုကာကွယ်ဆေးများလိုက်လံပပံပေးခဲ့ကြကြောင်းသိရပါတယ်။ဒါပြင်ရွှေစံနဲ့ဓမ္မဒရာကုသပစ္စည်းကံအကျိုးတော်ဆောင်ဆရာဝန်ကြီးများဖွဲ့ဟာရခိုင်ပြည်နယ်မြေပေါ်မြို့မင်းမြမြို့နယ်များမှာလေပေးတင့်ကျေးရွာများပခုတ်ကူမြို့ပေါ်ရှိမူလာတန်းကျောင်းများကမဆံပြကျေးရွာနှင့်အနီးပတ်ဝန်းကျင်မှာပရဟိတကျောင်းများကျောင်းမဲမြို့ပေါ်ရှိဖုံတော်ကြီးကျောင်းများနောင်ပင်ကျေးရွာအထက်တန
Sewa Kuta Baby Pietro, Lu Ato, Brahita Jamia, New Yamiago, Aka Ayozoa, Kudu Visewa, Kuta Pileshi Jang Tiawari, Asoa, Shusane Siaro, Tamadra, Ashinwaya Mananda, Mugure, Shusane Tamadra, Ajurozang, Sekuta Yapweha, Lame Mashla Nayanima, Shusane Tamadra, Kudu Viseondo, Akame Kudu Vie, Sewa Kuta Bimi Pia, Aludana Bawin Lojado, Kudu Shimia, Lu Abinya Dana, Bawin Kudu Yulojado, Siawimia, Nuso Hajang, Tiawari Mia. အမရတုခကုသိုလ်ပြည့်စည်ကံတွင်ကျမ်းမာရေးဆောင်ရှာမှုပြုလုပ်ခဲ့ခြင်းဆိုတဲ့တဲ့ရင်းကိုတင်ဆက်ပေးခြင်းပါတယ်။မန္တလေးမြို့နိုင်ငံတော်ပရိယတ်တီတာနာတက္ကသိုလ်မြန်မာစာပေဌာနနယ်လေဓမ္မကတိကရွှေစံရွယ်ဆရာတော်ဓမ္မတရအရှင်ဝါယမနနာအမှုပြုတဲ့ရွှေစံရွယ်ဓမ္မတရကုသိုလ်ပြည့်စည်ကံအကျိုးတော်ဆောင်ဆရာဝန်ကြီးများအကုသနာပြုများနဲ့စေတနာရှင်များဟာပြီးခဲ့တဲ့ဖေဖော်ဝါရီ
ဒီကံတို့ရရှိပြီးစေဝါကုသမှုများပြုလုပ်ပေးခဲ့ကြောင်းသိရပါတယ်။အဆိုပါဂျမအီဆောင်ရှောက်မှုအစီအစဉ်မှာရွှေစံရဲဓမ္မတရာကုသပစ္စည်းကအကျိုးတော်ဆောင်အဖွဲ့မှာအရေးပြားယောဂါလူနာပေါင်း50ကျော်အထွေထွေယောဂါလူနာပေါင်း300ဦးသွားယောဂါလူနာပေါင်း34ဦးကိုကြီးရှုဆက်ဆက်ပေးခဲ့ပြီးအဆိုပါကုသမှုအစီအစဉ်မှာမြောက်လက်သမားကြီးရွာဟင်္ဒရာရွာကန်တာရွာပပဲမြောက်ရွာရွှေခဲရွာအုပ်ဖို့ရွာပွဲတော်
ရုပ်ရုံမြင့်တန်ကြပိတ်သမ्याရှင်ဒီကနေ့လှူရှားမှုမြင်ကွင်းပုံရင်များအစီအစဉ်ကနေတင်ဆက်ပေးကြတာကတော့မန္တလေးမြို့ရွှေစံရွယ်စီရော်ရဲ့ရွှေစံရွယ်အတမွေးပညာသင်တန်းကျောင်းမတ်စင်တေသင်တန်းစင်ပွဲအခမ်းအနားနဲ့အထိမ်းအမှတ်ပြည်ရင်းနှီးသားအနာကြီးစီယုံမှာလိုအပ်တဲ့ပစ္စည်းများထောက်ပံ့ပေးရတဲ့ပုံရင်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီရှင်းစံရွယ်အိမ်နှုတ်အတမွေးသင်တ
ဒီရှိစနဲ့အိမ်နှုတ်တင်တဲ့ကျောင်းကိုလာပြီးတော့တက်ရောက်ကြတဲ့ကလေးမလေးတွေအကြောင်းသူကျောင်းသားတွေတင်တဲ့သူတွေကိုလိုအပ်တဲ့သူတို့ဘဝမှာ
aku atah tu nai lau de, temui pinjai de, tenja pikir de, sejauh pinjai tempe kere, now mereka ni sebenar Allah pinjai nani tempe kere, now balas so cah ni piu ni, sahih di sini bot, muda mudi buat ni mah, dah mahu pinjai ni dek, lelah mudi lau, jangan kau mandi, jema pun mau ya, siari siamat di kopi lo, pinjai dana apa ni, piu tenja pikir a, dah dong lah pi tua lo, kini tenan simbole. Cembal. Kini nasi daya ni mah di masa sana ini muda nasi semua cembal. Mandeli ye tangga masih deh. Si nada, nada mian sekarang naji yoga deh jua si deh. Eh naji yoga deh jua deh walau kau temen cuy ludiang deh. Nau kita tu lewe. Dan ini sangat keliru. Bukan apa ke deh. Nau naji yoga deh saya mah daya kita ni jadi lunari gulewe. Soalnya dalam liri tapa ludiang. กูดูอยู่แค่จานเลยคลีลี่อะบ่เนาะยังกูลีเดียวกูลูลูจริงๆเนี่ยติงใจบ่อารมณ์อยู่จากกูอะไรยังเลยปีที่พี่อะเป็นปีอะไรเลยใส่เท่าไหร่ยังบ่เปลี่ยวเลยบ่เนาะเปลี่ยวคลีลี่อะยังกูลีอยู่ตาใจบ่ตัวเย่ใส่ยังไงมาอารมณ์อยู่สีเดียดังอีกบุ้มบุ้มลิลิเปลี่ยวใจเลยจ้าเดี๋ยวเนี่ยเดี๋ยวอารมณ์อยู่เปลี่ยวยังส่วนยังเนี่ยลูกใจเราเปลี่ยวละบ่เนาะติงนั้นก็ลาดูมาอารมณ์อยู่ติงไปอะไรบ่เนาะ ดีเสียงมาแต่ยากูตานี่เลยลุนารีโอดาวดาวนี่เนี่ยเป็นลมยูจะไม่ส่งชาวมุรีพิลลบินนี่เลยสวัสดีญาติเช่นโอเคว่าดีเสียงว่าลีนนั่นตาหน้าจียอกาคุเสียงมาเพราะนั่นแม่ยาส่วนจะมารู้ว่าหน้าจียอกาเดรียยอกาเวนารีคุปีเดเสียงนี่เนี่ยคุปียามาพิบาร์เลยทำไมถึงเกิดเกิดเราจะมารู้ว่าที่มาหน้าจียอกาเดรียมาเก่าหน้าจียอกามาเข้าเดรียเลยจะมารู้จะไหนเดียร์จะส่งเนี่ยไปกันเลยจะมารู้สั่งสั่งไหนเดียร์เราเกาะเลยตัวเวนารีโอจะมารู้คุตาปิน
ตัวเราเจ้าเสียเลยมันรู้ตัวเจ้าอันนี้เนี่ยบอกเลยกูตาบุตรเลยมันรู้อารมณ์ในโยบีกูตาเลยสุดเราจะนั่นหรือดูที่เสียเจเนตเรเน่จะมารู้ที่เว้นสาวโม่ไปเจเนตเชปาร์เลยอะคุณมีเนี่ยเลยดูนาเรื่องสังขารใจอะไรเนี่ยงานที่ย่อกันมาหกเจ็ดชิ้นรู้ลาบิตาเสนาหรือไปเชปาร์เลย โอเคว่าเชื่อกูรู้มีดาวดาวสิ่งลาบิโรปลายดาเต็มเพื่อนี้ลาบิโรปลายดาลงงานนี่เนี่ยลายลูแลเนี่ยบอกดาวดาวมีองเล็บเจ้าพี่บ้าเชื่อเอ้ยท้าเลยนักคุชิบาร์เลยนับแต่การรอปัตมาปลายดาเต็มลาบิเลยมวยเจี๊ยบไปเป็นสีไปลาบิเลยจังจะมารู้สิ่งของแต่ก่อนลุนายแต่ก่อนท้ายใหญ่จูชิบาร์เลยนับแต่คู่อารอดีโลลาบิเจ้าพี่ปีดูรู้มีมาจะมารู้นาจิโยกาเตอรีบอกมาข้อยจะไปมีเนี่ยเลยมีเนี่ยบอกที่เอาจังพี่ปีอารมณ์ว่าเสว
ပြောတာပရာဟိတတင်းနေလာတာကိုလည်းကျမတို့အမြဲတမ်းလက်ကမ်းကျူဆိုပါတယ်ပစ္စည်းတွေငွေကြေးတွေမကောက်ခုနပြောတဲ့မေတ္တာတွေလာပြတယ်ကိုယ်တိုင်ကာယကံမြောက်ပေါ့နော်လာပြောမေတ္တာလာပြတယ်ဒီလူတွေကိုလာပြီးစာနာပေးတယ်ကုညီပေးတယ်ဆိုတာတွေကိုလည်းကျမတို့ကလိုလားပါတယ်အဲ့ဒီတော့အမြဲတမ်းကိုကျမတို့ကဖိတ်ခေါ်ပါတယ်ဒီနေ့ပြုလုပ်လူတာနဲ့ဘွယ်နဲ့ပတ်သက်ပြီးတော့လည်းပြောပြပြောင်းအောင
Jan and Bacon and imagine a John to John Adela Gurua Sauke and Bob and Bono, Lamuli Lavuida, Navidima, Sini, Migo Mary, Lagurua, Lazin, Labian, and Guido, Dian, and Lambio, Tamil Harad and Abdul Bivarin. Okay, I say, Akulum, you had any Malaya, Luria, I drive Lumu Casale, so I get the Vivashi. Gurun in the air of the Udi of the Madana, and how do you see on a bomb or the Lumu, Nianima, Luera, Kaja, Yoma, Jara, Long, Genema, Dinesa, Machine. ခန်းစားလို့ပြောတာပေါ့နိုင်ပါလေနော်မြို့ရုံမြင့်တန်ကြပြိတ္တမြာရှင်အခုဆိုရင်ရွှေစံရွယ်စီရော်ရဲ့ကုသိုလ်ပြလူဦးမြင့်တွေးခဲ့ရပြီဆိုတော့ပြိတ္တမြာအနေနဲ့တာရုခေါ်ဆိုနိုင်မှုနဲ့လူအပ်တဲ့နေရာတွေမှာသွားရောက်လူတန်နိုင်မှုအတွက်အခုလိုပဲရိုက်ကူးတင်ဆက်လိုက်ရပါတယ်ရှင် Oh my God.
Salabido, Luna Wang Kuya Jo are a Kama Kudu Pit Jama is Timumia, Dulu Big at Jins or the Ringo, Pinsa Pid Mai. Mandalay Mio, Nangano Brigari Tadana Takado, a song such as Samu, Mazapi Satana, Libya, Nangajo de Makrika, Susana Siaro, Tamadra, Shin Wayaman and Amubudo. မန္တလေးမြို့မှာရှေးဆန်းတဲ့ကျိုးတော်ဆောင်ဆရာဝန်များအဖွဲ့ကရှင်းမမြို့နယ်စင်းနေကြီးရွာရှေးဆန်းတဲ့ဓမ္မတရားကုသိုလ်ဖြစ်စေုံမှာမိလငိုင်းအနေကစေတင်မြောက်တနေ့တာအခမဲ့ကုသိုလ်ဖြစ်ကျမ်းမာရေးစစ်စစ်မှုများပြုလုပ်ပေးခြင်းနဲ့အလွန်ငယ်ပေးအပ်ခံနာကိုကျင်းမပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်။အဆိုပါစေကုသမှုမှာယောဂဝိနာရှင်များအာဟုကုသမှုခံကြပြီးတော့လူနာဝန်900ကျော်လို့အခမဲ့
Kutamugo, Chiya Bang Kunasa Tongyama, Dunamya, Laha Kutamu can you get up to the Lu, Nishiavare? A soa poema, Susan Sialoma, Ohara's Gabio Jabi, Sekutamu Nepatabiro, Tasanga Siawan Jimyama, a Joni Nancy we wet Jimbaji, Kutarine Pata Jam Yago, Ninan Sunu Gaja up to the Lu Diavare. Dabin, Susan had a matter of good of his say on to a Lucimiaga. Alumia, Yetamia, Adimio Sone, Sada Poyamiago to Langa Jarello, this year, like me.